GA channel နဲ့ပြန်လဲကြိုဆိုလိုက်ပါတယ်နှစ်ချောင်းတို့နဲ့ပတ်သက်ပြီးဤပညာမျိုးစုံကိုလေ့လာခြင်းနဲ့ဆိုရင်တော့ကျမရဲ့ channel လေးကို subscribe လုပ်ထားပေးပါနော်အခုကတော့ကျဲသီးပေါက်ဖောင်နည်းလေးပြောပြပါမယ်နံပါတ်ကလေးတွေမှာကျဲသီးပေါက်ဖောက်တော့မယ်ဆိုလို့ရှိရင်ကျဲသီးအကြီးကုတ်အင်းကြီးတို့ကျဲသီး site ပေါ့နော်ကျဲသီးအကြီးရဲ့ကျဲသီးပေါက်ဖောင်နည်းလေးကိုအရင်စပြောပါမယ်ကျဲသီးပေါက်ဖောက်တော့မယ်ဆိုရင်ပထမဦးဆုံးဒါလေးကနံပါတ်နေရာလေးတင်ထိုးပြထားတာပေါ့နော်နံပါတ်ကလေးကအောက်ထိုးတပင်အပေါ်ထိုးတပင်ထိုးထားတာပါပထမဦးဆုံးအနေနဲ့ဒါလေးဒီနံပါတ်ကလေးက10ပင်ရှိတာကိုအဖျားလေးက3ပင်ထိုးလိုက်ပါတယ်3ပင်ထိုးပြီးပြီဆိုရင်2ပင်ကိုဖြုတ်မယ်2ပင်ကိုဖြုတ်မယ်အပင်သိန်းလေးလေးလိုဘယ်ဘက်ကအပ်နဲ့ညာဘက်ကအပ်မှာရှိတဲ့ရှေ့အပင်လေးကိုထိုးပြီးတော့တပင်ကိုဆွဲယူပါမယ်ဒါလေးကအပင်သိန်းလေးနဲ့တွားတူပါတယ်တပင်ပြီးသွားပြီနောက်ထပ်တပင်ကိုဖြုတ်လိုက်ပါမယ်ဖြုတ်ပြီးပြီဆိုရင်အဲ့လိုပဲဘဲဘဲအပ်နဲ့ညာအပ်ရဲ့ရှေ့အပင်လေးတွေကိုထိုးပြီးတော့ဟိုကြံတဲ့အပင်ကိုဆွဲပြီးတော့ယူပါမယ်ဒါဆိုရင်ဒီမှာ2ပင်ရှိသွားပါပြီနောက်တပင်ဖြုတ်မယ်ဖြုတ်ပြီးတော့ခုနကတော့လိုပဲအပင်သိန်းလေးလိုပဲဆွဲယူလိုက်မယ်3ပင်ရှိသွားပြီနောက်ထပ်တပင်ကိုလည်းဖြုတ်မယ်4ပင်ကိုအဲ့လိုမျိုးအပင်သိန်းလေးနဲ့4ပင်စားလိုက်ပါမယ်အဲ့တော့ဒီမှာကျဲသီးပေါက်အပေါက်နေရအချိုင်လေးဖြစ်သွားပါမယ်10ပင်မှာဘယ်ဘက်မှာ3ပင်ညာဘက်မှာ3ပင်အလယ်က4ပင်ကိုဒီမှာစားပလိုက်ပါပြီနော်အဲ့လိုလေးစားပြီးပြီဆိုလို့ရှိရင်ညာဘက်မှာရှိတဲ့ဒီမှာခြီအစာလေးကိုလက်ညှိုးလေးနဲ့ဒီလိုလေးပြန်ပြီးတော့ဒီမှာဆွတ်လိုက်ပါမယ်စားထားတဲ့4ပင်စား4ခုဆွတ်ပါမယ်ဒီမှာ1ပင်လက်ညှိုးလေးနဲ့ဒီမှာလိန်လိုက်တယ်လိန်ပြီးတော့ဆွတ်လိုက်မယ်ဒီမှာ2ပင်3ပင်4ပင်4ပင်လေးပြန်ပြီးတော့ဒီမှာအစာထိုးပါမယ်4ပင်လေးအစာထိုးလိုက်ပါပြီအစာထိုးပြီးပြီဆိုလို့ရှိရင်ကြံတဲ့3ပင်ကိုပုံမှန်တိုင်းထိုးပါမယ်အပေါ်တို့အောက်ထိုးတလဲစီပေါ့နော်နံပါတ်ကလေးဖြစ်တဲ့အတွက်ဒါကအပေါ်တို့အလှည့်ဆိုတော့အပေါ်တို့လေးထိုးလိုက်မယ်နောက်ဒီမှာအောက်ထိုးလှည့်ဆိုတော့အောက်ထိုးထိုးလိုက်မယ်အပေါ်တို့တလဲအောက်ထိုးတလဲထိုးထားတာမို့လို့ပါဒါကကျဲသီးပေါက်ဖောင်နည်းလေးပါကြံတဲ့တစ်ဖက်ကိုရောက်သွားပြီဆိုလို့ရှိရင်တော့ပုံမှန်အတိုင်းပဲထိုးပါမယ်ပုံမှန်အတိုင်းထိုးကြည့်လိုက်မယ်နော်ပုံမှန်အတိုင်းထိုးပြီးတော့နောက်ထပ်ကျဲသီးပေါက်တစ်ပေါက်ကိုဖောက်ဖို့အတွက်အကွာဝေး3လက်မဆို3လက်မ2လက်မကွဲဆို2လက်မကွဲကိုချားခြင်းနဲ့အတိုင်းအတာအတိုင်းရောက်သည့်ထိပုံမှန်အတိုင်းတစ်ခါပြန်ပြီးတော့ထိုးရမှာပါကျဲသီးပေါက်တစ်ပေါက်နဲ့တစ်ပေါက်ကြားမှာကိုချားခြင်းနဲ့အကွာဝေးကိုရောက်သည့်ထိကိုထိုးတဲ့နံပါတ်ပုံစံအတိုင်းပေါ့နော်နံပါတ်ကိုအောက်ထိုးရကြီးထိုးရဲဆိုရင်အောက်ထိုးအပေါ်ထိုးကြီးထိုးရဲဆိုရင်အပေါ်ထိုးပေါ့အခုလိုမျိုးအပေါ်ထိုးတလဲအောက်ထိုးတလဲထိုးရဲဆိုလဲအပေါ်ထိုးတလဲအောက်ထိုးတလဲပေါ့နော်ကိုနံပါတ်ထိုးတဲ့ပုံစံအတိုင်းပဲနောက်ထပ်ကျဲသီးပေါက်တစ်ပေါက်မဖောက်ခင်ကြားအကွာဝေးထိပုံမှန်အတိုင်းချပြီးတော့ထိုးရမှာပါဒါကတော့ကျဲသီးပေါက်ဖောင်လေးကိုကုတ်ကျဲသီးလောက်အကြီးဖောက်တာပါအကြီးဖောက်တော့ဒီမှာ4ပင်စားတယ်တကယ်လို့သေးကျင်တယ်ဆိုရင်2ပင်ပဲစားရုံပဲ3ပင်တို့2ပင်တို့ကိုတက်ချင်တဲ့ကျဲသီးမျိုးစားပေါ်မှာမူတည်ပြီးတော့3ပင်စားမယ်2ပင်စားမယ်စိတ်ကြိုက်ဖောက်လို့ရပါတယ်ဒါကကျဲသီးပေါက်ဖောင်နည်းတစ်မျိုးပါကဲလို့ကျဲသီး site ကဒီလောက်မကြီးပဲနဲ့ဒီအပေါက်လောက်မကြီးချင်ဘူးငဲချင်တယ်ဆိုလို့ရှိရင်လည်းဒီဖောင်နည်းပါပဲအပင်လေးနဲပြီးတော့စားမှာပါအတူတူပါပဲဖောင်နည်းလေးကတော့အတူတူပါပဲအပင်ရည်ကိုဒီတစ်ခါကျတော့ဒီမှာတစ်ဖက်တစ်ချက်ကို4ပင်စီထားလိုက်မယ်အဲ့တော့ဒီမှာ4ပင်ထိုးပြီးသွားပြီ4ပင်ထိုးပြီးသွားရင်အဲ့လိုပဲဒီမှာ2ပင်ချွတ်လိုက်မယ်2ပင်ချွတ်ပြီးတော့အပင်သိန်းလေးလိုပဲဒီမှာစားလိုက်မယ်တပင်စားလိုက်ပြီနောက်ထပ်တပင်ချွတ်မယ်တပင်စားလိုက်ပြီအဲ့တော့ဒါလေးက2ပင်ပဲစားပြီးတော့ဖောက်မယ်ဆိုလို့ရှိရင်ဒီမှာအခု2ပင်စားပြီးသွားပြီနော်2ပင်စားပြီးသွားပြီဆိုလို့ရှိရင်
ဒီညာဘက်ကလေးမှာနှစ်ပင်လက်ညှိုးလေးနဲ့နှစ်ပင်ပွားရမှာပါလက်ညှိုးလေးနဲ့လိမ်ပြီးတော့ဒီမှာလက်ညှိုးလေးနဲ့လိမ်လိုက်ပြီးတော့ပြန်ပြီးတော့ဒီမှာဆွတ်လိုက်တာပါနှစ်ပင်နော်ဆွတ်ပြီးတော့ဒီမှာဒီဘက်ကအောက်ထိုးလေးလှည့်ဆိုတော့အောက်ထိုးဒါလေးကအောက်ထိုးတလဲအပေါ်ထိုးတလဲကျဲသီးပေါက်ကလေးကိုကျဲသီးငယ်တယ်ကျဲသီးအတွက်ဆိုတော့ဒီမှာနှစ်ပင်စာလေးပဲဖောက်လိုက်တာပါနော်ဒီအောက်ကကျဲသီးပေါက်ကတော့ကုတ်ကျဲသီးတို့လို့ကျဲသီးအကြီးအတွက်ကျဲသီးပေါက်ဖောက်ထားတာပါကျဲသီးပေါက်ဖောက်နည်းလေးကတော့ရိုးရှင်းပါတယ်လွယ်ကူကူနဲ့ဖောက်လို့အဆင်ပြေပါတယ်ဒါလေးကကျဲသီးပေါက်ကိုသီးလိုက်တာပါသီးလိုက်တော့နှစ်ပင်ပဲစားတယ်တအားကြီးတဲ့ဟာကတော့လေးပင်စားလိုက်တယ်တကယ်လို့ကျဲသီးပေါက်ကိုနည်းနည်းလေးအခုဒီနှစ်ပင်စားတာတည်းလည်းနည်းနည်းကြီးကျင်တယ်ဆိုရင်တော့သုံးပင်စားပါသုံးပင်စားလို့ရှိရင်သုံးပင်ပွားပြီးတော့ထိုးရမယ်လေးပင်စားရင်တော့လေးပင်ပွားပြီးတော့ထိုးရမှာပေါ့နော်ဒါလေးကကျဲသီးပေါက်ဖောင်နည်းပါဒီဘက်ကကျဲသီးပေါက်ကလေးရကြတော့ဒါကကျဲသီးငယ်တယ်ဒါကကျဲသီးကြီးတာပါတကယ်လို့ကျဲသီးပေါက်ကိုဒီလိုမျိုးကျဲသီးအကြီးလည်းမဟုတ်ဘူးကျဲသီးအလက်အလဲအတွက်လည်းအပေါင်မဟုတ်ဘဲနဲ့ပုံမှန်ကျဲသီးအသေးလေးအတွက်ပဲဖောက်ချင်တယ်ဆိုရင်တော့ရိုးရိုးရှင်းရှင်းလေးပဲဖောက်ရမှာပါပုံမှန်ကျဲသီးသေးသေးလေးအတွက်ဖောင်နည်းလေးရောပြောပြပါမယ်ပုံမှန်ကျဲသီးလေးအတွက်ဆိုလို့ရှိရင်ဒီနှခမ်းနဘက်ကလေးရဲ့အလယ်လောက်ထိပေါ့နော်အလယ်လောက်ထိဆိုတော့ဒါက10ပင်ဖြစ်တဲ့အတွက်9ပင်ပေါ့ခုနကတော့3ပင်4ပင်ဖောက်ပြခဲ့ပြီဒီတစ်ခါကျတော့9ပင်ပေါ့နော်9ပင်မြောက်မှာကျိုးလေးတင်လိုက်ပါမယ်ကျိုးလေးတင်လိုက်မယ်ကျိုးတင်ပြီးလို့ရှိရင်ဒီဘက်ကနှစ်ပင်ကိုနှစ်ပင်ဘူးထိုးပါမယ်ဒီဘက်ကနှစ်ပင်လေးကိုနှစ်ပင်ဘူးထိုးလိုက်ပါမယ်အဲ့ဒါကပုံမှန်ကျဲသီးလေးအတွက်ကျဲသီးပေါက်တစ်ပေါက်ဖောက်မှာပါကျိုးတင်ပြီးတော့နှစ်ပင်ဘူးလေးထိုးလိုက်ရုံပါပဲဒါကပုံမှန်ကျဲသီးအတွက်ကျဲသီးပေါက်အသေးလေးဖောက်တာပါအဲ့တော့ကျိုးတင်တဲ့နေရာလေးမှာအပေါက်ကလေးတစ်ပေါက်ဖြစ်သွားမှာပေါ့နော်အဲ့တော့ပုံမှန်ရိုးရိုးကျဲသီးအသေးအတွက်အပေါက်ပါကျဲသီးပေါက်ပါဒီမှာကျိုးတင်တဲ့နေရာလေးမှာအောက်ထိုးလေးထိုးတဲ့အလင်းနဲ့သွားကြမယ်ဒီမှာကျိုးတင်တဲ့နေရာလေးကအပေါက်ကလေးဖြစ်သွားမှာပါအဲ့တော့ကျဲသီးပေါက်ကိုတက်ချင်တဲ့ကျဲသီးအနေထားပေါ်မှာမူတည်ပြီးစိတ်ကြိုက်ဖောက်ပါဒါကကျဲသီးအကြီးအတွက်ဒါလေးကအလက်အတွက်ဒီဟာလေးကတော့အသေးဆုံးလေးအတွက်ပါကျဲသီးပေါက်တစ်ပေါက်နဲ့တစ်ပေါက်ရဲ့ကြားမှာလဲကိုကြိုက်တဲ့လက်မအနေထားပေါ့နော်တစ်ပုံးနဲ့တစ်ပေါက်ကြားမှာကိုချားမဲ့လက်မအနေထားချပြီးတော့စိတ်ကြိုက်ဖောက်လို့ရပါတယ်ကျဲသီးပေါက်ဖောင်းကြီးလေးကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်